င်းသားချင်းစီးလုံးညီညွတ်ရေးကိုတည်ဆောက်နိုင်ဖို့တိုင်းသားများအချင်းချင်းဝေစားဆင်ရင်မှုဓလေ့ထုံးစံများဖလှယ်နိုင်မှုတွေရည်ရွယ်ပြီးဇန်နဝါရီလ25ရက်နေ့နဲ့9နိုင်မှာကျက်ကဆန်ဝင်းမှာတွေ့ချင်းတို့ရဲ့ပွဲတော်စီဖွင့်ပွဲကိုကျင်းပခဲ့ပါတယ်။ပွဲတော်ဖွင့်ပွဲမှာတိုင်းသားတို့ရဲ့ရိုးရအဝတ်ထည်များနေထိုင်မှုပုံစံများအစားအသောက်များကိုခင်းကျင်းပြသထားပြီးတိုင်းသားအချင်းချင်းချစ်စီရင်းနှီးမှုရရှိအောင်မနောအကတွင်တိုင်းသားအလုံးစုပေါင်းပါဝင်ကြကြခဲ့ပါတယ်။တိုင်းသားအချင်းချင်းရင်းနှီးကျွမ်းဝင်မှုရရှိအောင်တိုင်းသားအသီးသီးရဲ့ရိုးရရင်ကျေးမှုဓလေ့ထုံးစံများကိုဝင်ရောက်လေ့လာနိုင်အောင်ခင်းကျင်းပြသခဲ့ရဖြစ်ပါတယ်။ပြရမယ်ခင်မင်ကြမယ်တိမဲတယောက်ယဉ်ကျေးမှုတယောက်တိမတယောက်ကိုတယောက်လေးစားမှုဖြစ်လာမယ်တောင်းတဲ့တယောက်နဲ့လေးစားမှုရမှယုံကြည်မှုဆိုတာဖြစ်လာမယ်ယုံကြည်မှုပလက်ဖောင်းခိုင်မာမှငြိမ်းချမ်းရေးဆိုတာကြွဲကူရေပါပါလာမှာဖြစ်ပါတယ်ဒါကြောင့်ဒီပွဲဟာအင်မတန်မှကျွန်တော်မြန်မာနိုင်ငံအတွက်တန်ဖိုးရှိတဲ့ပွဲဖြစ်ပါတယ်တိုင်းရင်းသားစည်းလုံးညီညွတ်ရေးငြိမ်းချမ်းရေးကိုပေါ်ဆောင်ပေးမဲ့ပလက်ဖောင်းကြီးတစ်ခုဖြစ်ပါတယ်ဒီပွဲဟာသူချင်းတို့ရဲ့ပွဲတော်စီပွဲတော်ကြီးကိုဇန်နဝါရီလ25ရက်မှာ30ရက်အထိတက္ကသိုလ်အကြံအကွင့်မှာကျင်းပမှာဖြစ်ပြီးမြန်မာနိုင်ငံအတွင်းရှိတိုင်းသားပေါင်းစုံတို့ချစ်ချစ်ရင်းနှီးစွာတွေ့ဆုံကြပြီးစီးလို့ရင်းနှီးမှုကိုပြသနိုင်ဖို့တိုင်းသားပြည်သူများလိုလားတောင်းတနေတဲ့ငြိမ်းချမ်းရေးကိုအထောက်အကူပြုနိုင်ဖို့နဲ့တိုင်းသားလူမျိုးများရဲ့ရင်းချမ်းမှုဓလေ့ထုံးစံများတိုင်းသားဒေသအသီးသီးရှိစိတ်ဝင်စားဖွယ်ကောင်းတဲ့တောတောင်ရင်းမြေအလှပသဘောဝများကိုနိုင်ငံသားများအပြင်နိုင်ငံခြားသားများသိရှိစေဖို့ယူရပါတယ်ဒီပွဲရရှိတဲ့ဘတ်မောက်အဆုံးအကျိုးကျေးဇူးတော့ကျွန်တော်မြင်ရတာပေါ့နော်ဒီ result ကတို့ဒီမှာအချင်းချင်းလာတွေ့တာတော့မှဒါကအင်မတန်မဲ့ဝမ်းတာပွဲကောင်းပါတယ်လို့ကျွန်တော်ကပေါ့နော်ပြည်နယ်တွေတိုင်းတွေမတူကြဘူးလေနော်ကွဲပြားနေကြတယ်နေရာတွေကမတူတော့ကျွန်တော်တို့တနေရာထဲမှာစုပြီးကျွန်တော်ချင်းဆက်ဖို့အရန်မလွယ်ကူအခုလူမျိုးပွဲစီစဉ်လိုက်တော့ကျွန်တော်တိုင်းသားတွေပေါ့နော်တွေ့တယ်ရင်းနှီးတယ်ကျွန်တော်ဒီမှာကြည့်ရင်အားလုံးတွေ့ရမှာပါကျွန်တော်အားလုံးပြုံးပြကြပေါ့နော် lesson နှုတ်ဆကြရဲပြီးမိတ်ဆက်ကြတယ်အဲ့ဒါလေးနေ့တင်ပေါ့နော်ကျွန်တော်ကဒီနောက်တစ်ဆင့်အများကြီးတက်သွားလို့ရတယ်ပေါ့နော်အဲ့ဒါကိုပြောချင်ပါတယ်လို့ကျေးဇူးတင်ပါတယ်သူချင်းတို့ရဲ့ပွဲတော်စီပွဲတော်ကိုတက္ကသိုလ်ကွင်းနဲ့ဇန်နဝါရီလ25ရက်မှာ30ရက်အထိမြည်သူမဆိုးအခမဲ့ဝင်ရောက်ကြည့်ရှုနိုင်ပြီးတိုင်းသားလူမျိုးများရဲ့အခအလာများမြန်မာနိုင်ငံအသီးသီးကတိုင်းသူများပအဝင်ရှင်မြိုင်နဲ့တိုင်းသားအလှမဲ့ရွေးချယ်ပွဲများတိုင်းသားများရဲ့ရိုးရရင်ကျေးမှုနေထိုင်မှုပုံစံများရိုးရအသုံးဆောင်ပစ္စည်းများစီးပွားရေးကုန်ပစ္စည်းများအတွက်ကုန်ပစ္စည်းများရဲ့လူမျိုးမျိုးစားသုံးနိုင်တဲ့ညာစည်းရများပါဝင်မှာဖြစ်ပါတယ်မြန်မာနိုင်ငံတိုင်းသားများရဲ့ဒေသထုတ်ကုန်များနဲ့ရိုးရအဝတ်ထည်များကိုပြည်တွင်းအပြင်နိုင်ငံတကာအထိဈေးကွက်တင်ဖို့ရောင်းချနိုင်ဖို့ထိုင်းသားလူငယ်များအတွက်အလုပ်ကိုင်တဲ့စီးပွားရေးအခွင့်အလမ်းများပုံမရရှိလာစေဖို့အတွက်ရည်ရွယ်ပြီးမြန်မာနိုင်ငံတိုင်းသားများရဲ့ရိုးရရင်ကျေးမှုပြသဖို့ကိုကျင်းပတာဖြစ်ပါတယ်